ထရယာရရှိထားတဲ့ဟူတီတဘုံ90ခန့်ကိုစေကုသပေးဖို့အတွက်ဒီဇမလ3ရက်နေ့မှာဟူတီတွေထိန်းချုပ်ထားတဲ့ယီမင်နိုင်ငံမျိုးတော်ဆာနာကနေအိုမန်နိုင်ငံမုစကတ်မြို့ကိုရွှေပြောင်းပို့ဆောင်ပေးမှာဖြစ်တယ်လို့ဆော်ရီဥဆောင်တဲ့ညွန်ပေါင်းဖွဲကပြောပါတယ် တဟာဆွေးနွေးနိုင်ငံမှာပြုတ်လောသွားဖို့အစီအစဉ်ထားတဲ့ငင်းချင်းရွှေနှင်းမှုတွေမတိုင်မီယုံကြည်မှုတိစောက်တဲ့လုပ်ငန်းစဉ်တစ်ခုဖြစ်တယ်လို့လည်းညွန်ပေါင်းဖွဲ့ကပြောပါတယ်။ကုလသမဂ္ဂအစင်းလုံးကားလီယင်ဒဇင်းကဟူတီတဘုံတွေကိုအခုလိုရွှေပြောင်းပေးမှုဟာကြမ်းကြာနေတဲ့ဆွေးနှွေးညှိနှိုင်းမှုတွေကိုစတင်မှုအဓိကခြေလှမ်းတစ်ခုဖြစ်တယ်လို့ကမ္ဘာအင်အားကြီးနိုင်ငံတွေကလည်းရှင်း민နိုင်ငံကိုအငတ်ဘေးဆိုင်လူ닙ာဖြစ်စေခဲ့တဲ့၄နှစ်ကြာပြင်းစစ်ကိုအဆုံးသတ်နိုင်ဖို့အရှိန်မြင့်ဂျိုမန်ရဲ့အရှိနေရပဲဖြစ်ပါတယ်။ညွန်ပေါင်းတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူတာကီအယ်မာလီကီက ကူလာတမကဆင်းလုံးငားလီရင်တစင်းဟာဒီဇင်မာလ3ရက်နေ့မှာစာနာမျိုးရဲ့အပြေးပြဆိုင်ရာလိစိတ်ကိုဆက်ရောက်လာပြီးတရားရရထားတဲ့တိုက်ခိုက်ရေးတမ90ခန့်ကိုစာနာကနေမူစကတ်ကိုပို့ဆောင်ပေးမှဖြစ်ပါတယ်။ရီမင်းဆီယဝင်း3နဲ့ကူလာတမကဆီယဝင်း2ဦးလည်းအတူလိုက်ပါလာမှဖြစ်တယ်လို့ Sorry Press Agency သတင်းဌာနကပြောကြားခဲ့ပါတယ်။ညောင်ပေါင်းတပ်ဖွဲ့ဟာကူလာတမကအန်တမန်မာတင်ဂရစ်ဖစ်ရဲ့ လူသားချင်းစာနာမှုဆန်ရတောင်းဆိုတဲ့အရာဆေးဘက်ဆန်ရရွှေပြောင်းကေဆေမှုတွေလှောက်ဆောင်မှုသဘောတူညီခဲ့တာဖြစ်ကြောင်းနဲ့ဒါဟာယုံကြည်မှုတိစောက်တဲ့အစီအစဉ်တစ်ခုဖြစ်တယ်လို့လည်းသူကပြောပါတယ်။လက်တလုံးမှာတော့ဟူတီသဘုံတွေနဲ့ကုလားတမကဘက်ကတုံ့ပြန်မှုတွေမရှိသေးဘူးလို့သိရပါတယ်။ကုလားတမကကဂျောင်းဝင်းဆေးဆက်ပေးတဲ့ငင်းချင်းရွှေနေမှုတွေပြေလောက်သွားမဲ့အစိုးပြချက်ကိုသဘုံတွေရော sorry ကြောထောက်နောက်ခံပြူအစိုးရဘက်ကပါထောက်ခံခဲ့ပြီးအဲ့ဒီရွှေနေမှုတွေကိုအခုသတင်းပတ်အတွင်းဆွေးနွေးနေမှာအကျဉ်းပါသွားဝယ်ရှိရဲလို့သိရပါတယ်။ဟူတီသဘုံတွေဘက်ကလည်း ဖေကင <dı> ် Ed းစွာတွာလာနိုင်ခွေအတွက်အမကံကျက်ပေးပါကအဲ့ဒီဆွေးနွေးပွဲတွေကိုတက်ရောက်သွားမယ်လို့ပြောကြားထားပါဗျ။ကုလသမဂ္ဂကရီမင်းအရေးကိုကမ္ဘာအစိုးရအစုံလူသားချင်းစာနာမှုဆိုင်ရာကပ်ဘေးအဖြစ်ထုတ်ဖော်ပြောဆိုထားပြီး2015ခုနှစ်ကစတင်ခဲ့တဲ့ရီမင်းအစ်စ်ပွဲတွေအ ਨੇ စုံလူသောင်းထပ်မနေတေဆုံးခဲ့တယ်လို့နိုင်ငံအတွင်းမှာလည်းငငဘေးဆိုင်လူနေပါဖြစ်ပေါ်လေးရဲ့အရှိရဲလို့သိရပါဗျ။